ဟေးကျော်ဝါလုံးမဲမင်္ဂလာပါကျွန်တော်တို့ဒီနေ့တော့ကျုံမြင့်မင်းပြောတော့တဲ့ဒေါ်အောင်ဆန်းစုကြည်အင်ကိစ္စနဲ့ပတ်သက်ပြီးဘယ်လိုပြောတော့တာလဲဒီတစ်ခါတော့ဒုတိယအကြိမ်သူပြောတော့တဲ့စကားဖြစ်ပါတယ်ပထမအကြိမ်မှာကျွန်တော်ရယ်ရှင်းလို့မလို့တော်မလို့ဖြစ်ကျွန်တော်တည်တာပေါ့နော်ဒုတိယပြောမယ်ဆိုတော့ကျွန်တော်တည်တယ်တတိယဘာလဲသူပြောအောင်မှာမဖြစ်လို့လဲဆိုတော့တော်တော်နားမလည်တာအဲဒီစကားတွေကိုကျွန်တော်တို့နားထောင်ပြီးပါနောက်ဆုံးမှာပဲကျွန်တော်ကစကားတစ်ခုနှစ်ခုပဲပြောမှာနော်အပိတ်မှာပေါ့နော်အဲဒီကိစ္စပေါ့ကွာဒါဆိုနောက်ထောင်ကြည့်အောင်ကွာစာချက်ရအောင်ပြီးတဲ့ရပိုင်းကဒေါ်အောင်ဆန်းစုကြည်အိမ်ကိစ္စอืมဒေါ်အောင်ဆန်းစုအိမ်လို့ပြောချင်ပါဘူးဒေါ်ခင်ကြီးအိမ်လို့ပြောရစီအဲ့တော့ဒေါ်အောင်ဆန်းစုအိမ်လို့ဒေါ်ခင်ကြီးအိမ်ပဲကျွန်တော်မကြခင်မှာအဲ့ဒါနဲ့ပတ်သက်လို့စိတ်သိတေချာတိကျတဲ့သတင်းတစ်ခုကျွန်တော်ရေးပါတေချာလေးရေးပါရေးရေးလူတွေနားလည်နိုင်တဲ့သတင်းကိုကျွန်တော်ရေးပါတေချာပြီးတော့အဲ့လိုတေချာဖတ်ကြည့်ပါတစ်လုံးကြီးတေချာဖတ်ကြည့်ပြီးတော့နားလည်သွားအောင်ကျွန်တော်ရေးပါတကယ်လည်းမဆိုင်လို့လေဒေါ်အောင်ဆန်းစုကြည်နေထိုင်သောဒေါ်ခင်ကြီးရဲ့အိမ်သူ့မိခင်အိမ်ချမ်းမ54တက်ကတော်ကြီးတာလမ်းအဲ့ဒီအိမ်ကိုလေးလံတင်တဲ့ကိစ္စလေးလံတင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြောသူတရားလို့တော့ကြိုးကနေတရားကိုလေးလံတင်ဖို့ပြုတ်လိုက်ပြီးတော့ပြောလိုက်တဲ့တဲ့နော်နှာထောင်ချက်ကောင်းနှာထောင်ချက်ပြောလိုက်တဲ့တဲ့လူအတိုင်းဝိုင်းကြီးမှာယုံစရာကောင်းတဲ့လိုရည်တွေများပြားပေါ်ပေါ်လာပါလေပြောပထမဆုံးယုံစရာကောင်းတဲ့လိုရည်တစ်ခုကတစ်အဲဆိုအဲ့ဒီတရားရုံးမှာလေးလံတင်လေးလံတင်ဖို့ပြုတ်သည်ဆိုတဲ့စာရွက်တရားရုံးမှာထုတ်ပြန်တဲ့စာရွက်အဲ့စာရွက်ကိုဓာတ်ပုံတွေ Facebook ဖုန်းနဲ့ဓာတ်ပုံရိုက်ပြီးတော့ကတဲ့မီဒီယာကိုသွားပေးထားတဲ့လူစုပေါ်ပေါက်လာ။အဲဘာဖြစ်တာလဲဒါ။ပြော။တရားရုံးကနော်တရားရုံးကတက်ဆိုင်ကနှစ်ဖက်ရှိနေနေတာလေပိုင်ဆိုင်ခွင့်ရှိတယ်။မြင်ပိုင်ခွင့်ရှိပြီးတော့။နှစ်ဆက်နှစ်ဖက်ရှိနေတော့ပိုင်ဆိုင်ခွင့်ရှိတယ်။မြင်ပိုင်ခွင့်ရှိပြီးတော့။တရားရုံးကတရားရုံးစရေးတို့ရုံးရဲ့အရေးပါတဲ့ပုံကိုယ်တွေကဒါလည်းမြင်ပိုင်ခွင့်ရှိတယ်။ပြောရင်လူ၁၀ယောက်တောင်မပြည့်တော့မြင်ပိုင်ခွင့်ရှိတယ်။အဲ့ဒီတရားရုံးစာရွက်ကကတဲ့မီဒီယာရောက်သွားတယ်။ဘာဖြစ်တာလဲ။လူ၁၀ယောက်တောင်ပြည့်ဘူးနော်။ကျွန်တော်ပြောရဲလူဆဲတော်ပြည့်တဲ့လူတွေကင်ထားတဲ့အိတ်ဆာရွက်ကခက်တဲ့မိကြောင်ရောက်သွားတယ်။ဘာဖြစ်တာလဲဒါ။ဆိုတော့ဘလောက်တောင်တရားခွင်ထဲမှာတရားစီရေးပေါ့နော်အဲ့ထဲမှာတွင်ထဲမှာဘလောက်တောင်ဖျဲသည်တွေဖြစ်နေလဲဆိုစဉ်းစားကြည့်။အဲ့ပြတ်တာမရှိဘူးလေ။တရားခွင်နဲ့ဆက်ဆက်ပြီးလောက်ကင်နေတဲ့သူတွေရဲ့ယင်သူတွေထဲမှာဘလောက်တောင်ပတ်ဆံရရင်ပြရောဆိုပြီးဒီဓာတ်ပုံတွေစာရွက်တွေဓာတ်ပုံရိုက်ပြီးတော့ခက်တဲ့ကိုပို့ဝင်မလေးပဲဖြစ်နေတဲ့လူတန်းစားဘလောက်များနေလဲဆိုတော့တွက်ကြည့်။ဘာကိစ္စလဲ။ဒီစာရွက်မျိုးကလူဆဲတော်မြင်မှာမဟုတ်ဘူး။လူဆဲတော်မြင်ပိုင်ခွင့်၊ကိုင်ပိုင်ခွင့်၊ထိပိုင်ခွင့်ရှိတယ်မဟုတ်ဘူး။အာတရားဝင်ထွက်ထပြီလေ။ကိစ္စကိုရောက်သွားတယ်။ရောက်ပါစေပေါ့။ဒီကိစ္စနဲ့ပတ်သက်ရင်တရားစီရင်ပြောင်းပြားလို့တော့ချုပ်နေတယ်။ကို့ဌာနထဲမှာဌာနတွင်းတရားစစ်ဆေးပြီးတော့အဲ့ဒီကောင်တွေကိုထောင်ကိုနှစ်ပေါင်းယာကြီးချအောင်ပြ။ဘယ်လိုအောင်လဲ။အယူဒီကောင်အယူ။ဘာလို့ဒါအသိရောက်မှာလဲ။ဘာရောက်မှာပါလဲ။အဲ့တော့ဒီလိုပြောလဲဆိုတော့တရားခွင်နဲ့ဒီစာရွက်ကောင်ကခင်ဗျဘဲမှာထွက်လို့မရတဲ့စာရွက်တက်ဆိုင်ကတိပိုင်ခွင့်ရှိသူ limit ဖြစ်နေတဲ့စာရွက်ကြီးရ limitation ဖြစ်တဲ့စာရွက်ကြီးကတော့အပြင်ကိုဒီလိုခက်တဲ့ကိုပေါက်သွားတယ်ဆိုတာဒီလိုပေါက်ကြအောင်လုပ်တဲ့သူဘလောက်တောင်မှပဲခင်ဗျဘလောက်တောင်ဟိုကိုချင်းတရားပြပြနေလေစဉ်းစားကြည့်လို့ခင်ဗျအောင်တီးပြီလေဘလောက်ပြပြနေလေစဉ်းစားကြည့်ခင်ဗျအောင်တီးပြီလေဘလောက်ပတ်စံပေးလဲမသိဘူးတော်တော်ရက်ဆက်တာအဲ့ဒါလုပ်ရတာဆိုတော့အဲ့ဒီပေါက်ကြမှုကတည်တည်ကြကြအရေးယူလို့တည်တယ်ဒီမှာတိုင်ကောင်းလို့ရှိရင်ရှင်းနေအားလုံးနဲ့ဆိုင်နေခင်ဗျားတို့အားလုံးနဲ့ဆိုင်နေအဲ့ဒါခင်ဗျားတို့ရဲ့လုံဆောင်ချက်အားလုံးအကုန်လုံးကရှင်းနေတဲ့အားလုံးအကုန်လုံးရှင်းအားလုံးခင်ဗျားတို့လုံဆောင်ချက်အားလုံးကခင်ဗျားတို့ဘာလို့လို့ဟိုမှာဓာတ်ပုံကခက်တဲ့ကိုရောက်မဲ့ဟာလေးကြီးပဲခင်ဗျားတို့အဲ့ဒါအောင်မှာဝိုင်းမကန့်ကွက်ဘူးမတားစီဘူးမတားမြေဘူးဆိုရင်ခင်ဗျားတို့ရှင်းနေတဲ့လောက်နေစိတ်နိုင်တာမရှိတော့နော်ဒါတစ်ချက်နောက်တစ်ချက်တက်ပြောင်းပြောင်းဒီဟာကြီးကပြောင်းပြောင်းလို့တော့ကျောကအမိတ်ချလိုက်ပြီးသွားပြီချပြီးသွားတဲ့အမိတ်ဟာအမိတ်နဲ့ပတ်သက်လို့တတိရှိရင်ဒီအိမ်ရောင်းရောင်းကြည့်ပါလားဆိုပြီးဒေါ်လာထွက်ပြီးတော့အိမ်နဲ့ပတ်သက်ပြဿနာရှာတဲ့လူတွေလည်းရှိတယ်ဟုတ်တယ်လေကျွန်တော်တို့ပါတယ်ကျွန်တော်တို့ပါတယ်ဝဲတဲ့ကောင်ဝဲကြည့်စင်ခေါ်တဲ့ကောင်တို့ပေါ်လာတယ်အဲတချက်အဲဒါကျွန်တော်အဲ့ဒါကြီးမပြောလို့ဒါတော့ပြောပါပြောပါပြောပါအချင်းချင်းပြောတာပြောပါဥပဒေဖြစ်မှုကိုနောက်မှပြောမယ်စိတ်ကလည်းအချင်းချင်းပြောတာပြောဒါပေမဲ့အဲ့ဒီမှာအဲ့ဒီထက်ကရှင်းနေတယောက်ကနာမည်အဲ့ဒီထက်မှာပါတယ်ရှင်းနေတယောက်နာမည်ပြောလေမှတ်ထားရှင်းနေတယောက်ရှင်းအဲ့ရှင်းနေနာမည်နဲ့အဲ့ရှင်းနေမိသားစုကိုရန်ရှာပြီးအဲ့မိသားစုကိုတတ်မဲ့ဖြတ်မဲ့ဆိုပြီးပန်ဆယ်လိုအောက်ထိပါသွားထည့်ပြီးပြဿနာရှာနေတာပန်ဆယ်လိုထည့်ပြန်ပြီးအနီအုပ်စုအနီအုပ်စုတွေမှာအနီဂရုတွေမှာအရှင်ကိုတာမပြတ်တယ်ဘာဖြစ်လဲညာဖြစ်တယ်မိသားစုဓာတ်ပုံလေးနဲ့ချက်လိုက်တော့အနေနဲ့အရှင်နဲ့မဆိုင်ဘူးလေကွာကောက်တင်လိုက်တော့ခင်ဗျစဉ်းစားကြည့်ဗျာရှင်းနေရသူ့ professional နဲ့သူ့အလုပ်ကိုသူလုပ်တာအယူခွန်ကဘာပြောတာလဲသူ့ professional သူ့လုပ်သူလုပ်တာအဲ့ဒါကိုသူ့ professional သူ့လုပ်တာကိုပလိန်ဒီရှင်းနေကိုတာမယ်ဆိုပြီးတော့ထောင်တဲ့ကောင်ကထောင်တယ်တို့တဲ့ကောင်တို့တယ်ဘယ်ပြည်သူကရုပ်တည်ဆိုဘယ်တိမှလဲဗျာဒီဒေါ်စိုးစီရဲ့နေတဲ့အိမ်ဒီချမ်းမငါးသလိုလေးလံတင်တယ်တော့ဝယ်တိမှအဲ့ဒါကိုဒီရှင်းနေကိုတမင်ပလိန်နံပါတ်စင်တက်ပြီးတော့ခေါင်းစင်တက်ပြီးတို့လိုက်တယ်ဆိုတာအဲ့တို့တဲ့ကောင်ကတော်တော်ရုပ်မာတဲ့ကောင်ခင်ဗျာရောက်ပါတာကွာရှင်းနေ professional ကိုလိုကိုလိုကြတာ professionally ရှင်းနေသူ့လိုသူ့လိုပါသူ့ professional သူ့လိုအဲ့တော့ကို professional နဲ့ကိုအလုံးလုံးကိုမရောက်အောင်လိုက်ပြီးတော့ကန့်တက်ပိတ်ဆို့ပြီးချင်းချောက်တက်ပြတ်ဖို့စူးစမ်းတဲ့လူကြီးပေါ်ပေါက်တာလေအဲ့ဒီလူကြီးကအနေနေထဲမှာအနေကြောင်လို့အုပ်စုအဲပြောပါပြောပါ NLD တဖွဲ့အလုံးကို
NLD ထောက်ခံသူများနဲ့ NLD လူ NLD တွေကတကယ်လူကောင်းသူကောင်းတွေပါဒါစော်ဟားရောက်တယ်အနေနဲ့အစကုန်တဲ့မှာပျက်စီးစေတယ်အနေနဲ့ဆင်းဘာဖြစ်လို့ခင်ဗျထိတာလဲခွေးမှာသားခင်ဗျမှာပျက်စီးစေတယ်ခင်ဗျတို့ NLD လူကောင်းသူကောင်းတွေအစားခင်ဗျားတို့ဂုံတဲ့မှာပျက်စီးအောင်အဲ့ဒီလူတွေလုပ်နေတယ်ခင်ဗျတို့ NLD နားရှိပါအုံအောင်ရှိပါအယူခင်ဗျအယူကောကျက်လဲနေနေပြေးကြပါခင်ဗျတို့တားတင်တာကိုတားကြပါမတားဘဲနဲ့ခင်ဗျတို့ကလူတက်ဝါရာကြီးကြီးစိုးပြီးတော့တွေ့ရလူရှောက်ပြီးတတ်မယ်ရန်သူရှာပြီးတတ်ဖို့ကြိုးစားနေတယ်ခေါင်းစဉ်ယူအဲ့ဒီအနီကြောင်အနီအုပ်စုတွေကခုလက်ရှိ NLD ပါတီကပရိမာရှိခဲ့ဘူးလေ CEC တွေအထူးရင်းမှုတွေဖြစ်ခဲ့တယ်အပြင်မှာရောက်နေအဲ့စစ်လူတွေခမရတော့ကမတားပဲနဲ့ဗဇက်ကြီးပိတ်ပြီးတော့နှုတ်ပိတ်ပြီးနေတာတွေကခမရတော့အုံတော့မရှိကြက်မပြေစေတနာတရားတရားမပြေစုံတာလွန်ရောပဲခမရတော့ရုံဖို့ကောင်းတယ်ခဏလေးသူစကားတစ်ခုဆင်းချီကိုလည်းကျွန်တော်ပြောချင်တာဒါပေမဲ့ဆက်ပြုတ်ခိုင်းနောက်မှပဲစကားတစ်ခုနှုတ်ကိုမပြောမယ်ခမရတော့လုပ်ခဲ့တဲ့နိုင်ငံကြီးပေါ့ရုံဖို့ကောင်းတယ်ဟုတ်ပြန်တွေးကြည့်လူတယောက်ကိုတတ်ဖို့ဖြတ်ဖို့ချင်းကြောက်နေတယ်မိသားစုတွေကိုတောင်းရအောင်ချင်းကြောက်နေတဲ့ကိစ္စကြီးကိုခမရရှူ NLD ရဲ့ CEC တွေတာဝန်ရှိသူတွေကြက်မမတားဘူးတားကောင်းလည်းမသိဘူးခင်ဗျာယူလို့ပေါ့ကွာဘလောက်တော့ခင်ဗျားတို့ကကာွယ်ပေးမှုကင်းမယ်လေခင်ဗျားတို့ဘလောက်တော့ကိုချင်းစာတရားကင်းမယ်လေခင်ဗျာအဲဒီပါတီဝင်အားလုံးခင်ဗျားတို့ပေးတာအဲခင်ဗျာမယူရင်ခင်ဗျားဘူးခင်ဗျားတို့ဘလောက်တော့အောက်တန်းကျနေပြီလေခင်ဗျာလော်ဘီအယူအယူခင်ဗျာအယူခင်ဗျားတို့ဝိုင်းတားရမယ်ကိစ္စမတားဘူးခင်ဗျားတို့မသိကျွင်းတားရှာလို့လောက်အောင်လုံးမခင်ဗျားတို့ကအသက်ခံရတော့မှခင်ဗျားတို့ကိုချင်းစာဆေးတော့မယ်ခင်ဗျားတို့အိုးဝင်းမြအောင်အသက်ခံရတယ်ခင်ဗျားတို့အန်အေတဖာဘူးတဖွဲ့လုံးငိတ်ကုတ်နေတယ်ဘာ NLD ပါပါပြောနေကြောက်တော့ဖင်ကိုတုံနေတာပဲအိုးဝင်းမြအောင်အသက်ခံရတယ် NLD ပါတီကခင်ဗျားတို့ချင်းချင်းမပြန်တတ်တာဘသူမှမစမ်းမပြောရင်အခုအပြင်လူတွေပါတတ်ဖို့ဖြတ်ဖို့အချိန်ကျောက်တယ်ခင်ဗျားတို့ဗဇက်ကြီးပြုတ်နေတယ်ခင်ဗျားတို့ဗဇက်ပေါက်ကြီးကဘယ်မှာပြုတ်လာပြီနော်ဘာနဲ့ထိုးထဲမှာပွင့်ပါလဲခင်ဗျားတို့ခင်ဗျားတို့အုံတော်တွေကဘရော့မပွင့်လာနဲ့အသိဉာဏ်တွေခင်ဗျားတို့ထမိန်နှခိုးစားတဲ့အဆင့်နေတယ်မပေါ်တော့ဘူးလားလာပြန်ပြီခင်ဗျားတို့ NLD ပါတီဝင်ကောင်းလို့အုံလုံးမေးတာဘာဆိုင်လဲလူတွေတတ်ဖို့ရွှေချင်းကျောက်ကျွေးကြော်နေတာကြီးအဲ့ဒါလည်းမဆိုင်ဘူးဗဇက်ကြီးပြုတ်ပြီးတော့ဗျာခင်ဗျားတို့ဗဇက်ကြီးပြုတ်နေရတယ်ရှက်ဖို့မကောင်းဘူးခင်ဗျားတို့ခင်ဗျားတို့နိုင်ငံလို့ဗာတို့လို့ထမိန်ဆုံးအောင်ဆွဲလိုက်ဖို့နိုင်ငံလို့ဗျာလာပြန်ပြီပြန်မေးကြပါရှက်ဖို့ကောင်းပါလေဒါတစ်ချက်ပေါ့ဒါအနေကောင်ပြောတာရှေ့နေသမားအတိုင်းဝန်ပြောမယ်ဒီအမှုကိုလိုက်တဲ့ရှေ့နေရဲ့မိသားစုကိုတတ်ဖို့ဖြတ်ဖို့ဆိုပြီးချင်းချောက်တာကိုရှေ့နေအတိုင်းဝန်ကတယောက်ကမှဒါမလုပ်သင့်ဘူးဥပဒေကြောင့်ရတရားမဝင်ဘူးကတ်တက်ဆရာမလုပ်ဘူးတက်ဆရာမလုပ်ဘူးညှင်းနှွမ်းစီလေးလုပ်ရပါဆိုတာမျိုးဘယ်ရှေ့နေအတိုင်းဝန်တယောက်ကမှမကန့်ကွက်ဘူးဘဇက်ကတခွတော့မတူဘူးရှေ့နေအသေးကြီးလည်းရှိတယ်တောင်းမှမပြောဘူးခင်ဗျားတို့ရှေ့နေဒီဘဇက်ပေါက်တွေအဲ့တော့ပိတ်သွားပြီလားခင်ဗျားတို့ရှေ့နေဥပဒေကိုနားမလဲတော့ဘူးလားလူခွေကိုမသိတော့ဘူးလားနားမလဲတော့ဘူးလားကိုချင်းသားတယ်လည်းမရှိတော့ဘူးလားပုံမှန်သက်ဆိုင်ရမိသားစုထွက်ပြေးနေရပြီတိတ်ချောင်နေရပြီတနာဖို့ကောင်းတယ်မိသားစုတွေအဲ့တော့ခင်ဗျားတို့ရှင်းနေတိုင်းမှာဗဇာကြီးပိတ်နေကြတယ်ခင်ဗျားကအယူလူသိမ့်မရှိတော့ဘူးလားကိုချင်းတရားတွေမရှိတော့ဘူးလားအသိသိသက်ခါတွေမရှိတော့ဘူးလားပညာသမားတွေတူတီလာတွေမရှိတော့ဘူးလားဆေးကခင်ဗျားရှင်းနေတိုင်းမှာလည်းဗဇာကြီးပိတ်မနေကြတယ်ပြောကြအောင်အတန်လေးထွက်ကြအောင်ရှင်းနေအသေးရှိတယ်ဒီအသေးနဲ့ကောက်ကွက်သာထုတ်ပြီးတော့ဒါမျိုးလုပ်တာကိုလောကခွင့်မပြုဘူးလက်မခံဘူးဒါကလူအတိုင်းမှာရုပ်ကန်းနဲ့လုပ်ရပါဆိုတော့တားပါလားတားရှာမလို့ဘူးတားရှာမလို့ဘူးတားရှာမလို့ပိတ်ကြောက်တော့တုံးရခွေတာတားရှာမလို့ဘူးကျွန်တော်ယွန်နေအဲ့ဒီရှိနေတိုင်းမှာအဲ့လိုဗဇက်ပိတ်နေတဲ့အတိုင်းမှာယွန်နေကျွန်တော်တားရှာမလို့ဘူးလို့ပြန်စစ်သားကိုယွန်ဖို့ကောင်းနေပြီခင်ဗျားတို့ဟိုကတတ်ဖို့ပြောချင်းတော့မိသားစုထွက်ပြေးနေအောင်ကြောက်လို့မကြောက်ခံနိုင်ဘူးလားဟိုကအုတ်လိုက်ကြီးလှုပ်နေတာရေးနေတာမှာကြောက်ဆံပြီးရဆံမရှိဘူးရေးနေတာဗျာခင်ဗျားကျွန်တော်ရေးနေတော့ကျွန်တော်ခံနိုင်တယ်ဟုတ်တယ်ကျွန်တော်ဒီအတိုင်းမှာကျွန်တော်ကြည့်တယ်ကယွန်သွားပြီကျွန်တော်ဒီစာကြီးလွတ်ပေါက်တယ်ဒီလိုမျိုးဆိုအထည်ကိုမခံဘူးဆိုတော့ကျွန်တော်တော်တော်စစ်သားနေမဟုတ်သေးဘူးဗျာကျွန်တော်လူတိုင်းမှာခင်ဗျားတို့ဗဇက်ပိတ်နေလို့အတိုင်းမှာပြက်စီးတာခင်ဗျားတို့ဗဇက်တွေပိတ်နေခဲ့တာရုံဖို့သိကောင်းနေပြီခင်ဗျားတို့တမိုင်းမှာခင်ဗျားတို့ကိုကိုမရှက်ကြရင်ရုံဖို့ကောင်းနေပြီဆိုတော့မိဖို့မသိဘူးကျွန်တော်ရေးပါခင်ဗျားတို့အကြောင်းလေးကရေးပါခင်ဗျားတို့ဒီဗဇက်ပိတ်နေခဲ့ကြသည်ရှင်းနေအသိကြီးတစ်ခုလုံးဒီဗဇက်ပိတ်နေခဲ့ကြသည်ရေးပါပို့ရပါပီတူတစ်ခုလုံးဗဇက်ပိတ်နေရေးပါကျွန်တော်ခင်ဗျားတို့မရှက်ရင်ကျွန်တော်ရှက်တယ်ခင်ဗျားတို့ကိုစားရှက်ပါပါဘာဒီရဲ့စီးစီးတွေအခုလက်ရှိရှိနေလူတွေကိုလို့ခင်ဗျားတို့ဘာမှမပြောရဘဲခင်ဗျားတို့ကိုစားကျွန်တော်ရှက်တယ်NLD ပါတီဝင်တွေအကုန်လုံးဒီ NUG ကထွက်ပြေးတဲ့ NUG ကြောင့် NLD ပါတီကိုပြန်ပြီးကြောက်လန့်တုံ့လုပ်ပြီးတော့ပုံအောင်ခိုးလုံနေကြသည်ခင်ဗျာဘာမှတည်ဘူးဆော့ဆော့ပုံတမိုင်းမှာခင်ဗျားတို့မှတ်တမ်းဝင်အောင်ရေးမှာခင်ဗျားတို့ဘာကိုရေးမှာလဲဗဇက်ပိတ်နေလုံးခင်ဗျာဘာမှတည်လို့မျိုးသက်တွေတည်အောင်မှရေးမယ်မျိုးသက်80 80 90တည်အောင်ရေးအောင်မှာကောင်းကောင်းနဲ့ထောင်ချက်ခင်ဗျာတို့ဗဇက်ပိတ်နေချက်ကသူပြောတာတွေခင်ဗျားတို့မရှိမှကျွန်တော်ရေးမှာတော်တော်ရုံးဖို့ကောင်းတဲ့အတိုင်းဝိုင်းတွေဖြစ်လာပြီခင်ဗျားတို့လူတိုင်းမှာတားမြတ်ပိစားလို့ဝိုင်းမတားသေးကြဘူးဗဇက်ကြီးတွေပိတ်နေကြကျွန်တော်ကြည့်နေ300လောက်ရှိပြီကျွန်တော်ကြည့်မှာပြောပဲနေတာဘသူများထုတ်ပြန်မလဲဘသူများထုတ်ပြန်ပြီးကျွန်တော်ထုတ်ပြန်မယ်ကျွန်တော်ထုတ်ပြန်မယ်ကျွန်တော်ထုတ်ပြန်မယ်လို့ကြည့်300လောက်ရှိပြီကျွန်တော်ထုတ်ပြန်မယ်ခုဆော့ပေါ်ကျွန်တော်ရုံးဖို့ကောင်းနေပြရွှေရွှေရွှေဒီအမွေတိုင်းလေးကိစ္စဆိုလဲရှင်းရှင်းလေးပဲဒေါ်ဆောက်ကြီးအမည်နာမည်ပေါက်ထားလို့ရှိရင်ဒေါ်ဆောက်ကြီးနာမည်နဲ့မလို့သွားပြောရင်ကျွန်တော်တိုင်းကန့်ကွက်အောင်ကွဒေါ်ခင်ကြီးနာမည်နဲ့ပေါက်ထားတာချဲကဒေါ်ခင်ကြီးနာမည်နဲ့ပေါက်ထားပြီလားဒေါ်ခင်ကြီးနဲ့ဟုတ်ပြီဒေါ်ခင်ကြီးနာမည်နဲ့ပေါက်ထားတယ်ဒေါ်ခင်ကြီးရဲ့ဖိနေရထွက်တဲ့နှစ်ယောက်ကဲခရိုင်းပြောမယ်နှစ်ယောက်ဖြစ်တဲ့ကောင်ဆောင်ဦးနဲ့ဒေါ်ဆောက်ကြီးနှစ်ယောက်ကနှစ်ယောက်လုံးပိုင်ရမှာပေါ့ဒေါ်ဆောက်တိုင်းပိုင်လို့မရဘူးချင်းချင်းလေးဥပဒေကြောင်းရနှစ်ယောက်ပိုင်ရမယ်။အော်။ဥအောင်ဆောင်ပိုင်မယ်ဒေါ်ဆောင်ကြီးပိုင်မယ်။နှစ်ယောက်ပိုင်။အဲ့တော့နှစ်ယောက်ပိုင်ရတဲ့သူတို့မောင်နှမတွေအမွေခွဲမကိစ္စသူတို့ကိစ္စ။ခင်ဗျားတို့ဥပဒေမေးတော့ပြီလား။ခင်ဗျားတို့ဒေါ်ဆောင်ကြီးကိုအရန်ချစ်လို့ဒီခြံကြီးကိုချစ်လို့နေဆိုရင်ခင်ဗျားတို့ဥအောင်ဆောင်ကိုအဲ့ဒီ
တင်တာတင်သွင်းတဲ့ငွေရဲ့ထောက်ကကိုအောင်ဆောင်ပေးပြီးတော့ခမားတို့ဝယ်ပြီးတော့ပေးလိုက်တော့တောင်းဆောင်ရတယ်ခမားတို့တိုက်လို့လို့ဒါပေမဲ့ဥပဒေဖြစ်မှုနဲ့အင်ဂျင်ဥပဒေလို့ပါပြောဥပဒေလိုက်ကြည့်ဥပဒေဥပဒေလိုက်ဖတ်ကြည့်လိုက်ဖတ်ကြည့်ဥပဒေရဆိုရင်ဖခင်မိခင်အမိပေါက်ထားတဲ့ပိုင်ဆိုင်မှုမြေတစ်ခွက်ကိုသုံးဖို့မြေတစ်ခွက်သုံးဖို့ပိုင်ဆိုင်မှုပြည်စည်းမှုကိုသူ့ရဲ့ဥပဒေနော်ဥပဒေနော်ဖြစ်တော့တားနဲ့တမိပိုင်ဆိုင်ခွင့်ရှိတယ်ဟောကျိုးလို့မြတ်ညီလူမြတ်တွေပိုင်ဆိုင်ခွင့်ရှိတယ်အဲပိုင်ဆိုင်ခွင့်ကိုသူကဘလို့ခွက်ခွဲကြိုက်သလိုလို့ပိုင်ဆိုင်ခွင့်ရှိတယ်အော်ဟိုရှိပြီသားခမရတာခမရနာမည်နဲ့ပိုင်ထားတဲ့ပိုင်ထားတဲ့မြေကိုပိုင်ထားတဲ့ပစ္စည်းကိုခမရမွေးတဲ့သမီးနဲ့သားနဲ့မျှောက်ကြည့်အဲ့နှစ်ယောက်ကအတူတူမျှောက်ခွဲခွဲကိုရှိတယ်အာခွဲတာတဲ့တာမတဲ့တာတော့ခန္ဓာပေါ့ဟုတ်ကဲ့ပိုင်ခွင့်ရှိတယ်ခမရအဲ့ဒါကိုပြည်သူပိုင်နေဟိုပိုင်ဒီပိုင်လာအောင်ပြောနေမရဘူးအမီပေါက်တာဒေါခင်ကြီးပြည်သူဝယ်ထားတဲ့မြေကိုဘာလို့စောက်ယူလို့စောက်ပေါက်လို့ရှင်းနေကြည့်နေရှိသေးတယ်စောက်ပြောနေရှိသေးတယ်ဟုတ်တယ်ပြည်သူကဝယ်ပေးတာလို့ဦးလူကပြည်သူပတ်ဆောင်ယူပြီးတော့ဝယ်ထည့်ပြီးတော့ဦးလူကပေးတာလေဦးလူကပေးတာအမီပေါက်ကဒေါခင်ကြီးအမီပေါက်တို့ခင်ကြီးကိုနှုတ်ကပေးတာစောက်ပေါ်လို့ပြောနေဦးကြီးနေရှိတယ်ရှင်းနေလို့ပြီးတော့စောက်ရူးစောက်ပေါ်လို့အသက်သာကြီးနေတယ်ကြာမပြေနေတယ်ဘရိန်းချောင်နေတယ်ခွန်ချောင်နေတဲ့ဘဲကြီးအဲ့ဘဲကြီးကကဲရှင်းရှင်းပြောရတော့ရှင်းနေပြည်သူလူထုကဝယ်ပေးထားတဲ့မြေပဲဒါလို့ဒေါခင်ကြီးနဲ့အမီပေါက်ထားတဲ့ဂရန်မီယာခမရအမေလင်ကြီးအဲ့မှာအမီပေါက်ထားအဲ့လိုကြီးကဲစောက်ရူးလို့ဆိုရှင်းနေစောက်ရူးနေတယ်ကျွန်တော်အောင်လို့စောက်ရူးဒေါခင်ကြီးနာမည်အမီပေါက်ထားတယ်ဒေါရေတုံးဒေါခင်ကြီးနာမည်အမီပေါက်ထားရင်ရေတုံးဦးတန်းနဲ့သမီးကပိုင်ဆိုင်ခွင့်ရှိရတယ်ခမရရှင်းနေပြီမားလေစောက်တုံးတုံးနေတော့အဲခမရကိုစောက်ဘောလို့ပြောတာကျွန်တော်ဂျွန်လုံးလို့ရှင်းနေတယ်မှာတိုက်လို့ရှင်းနေဂျွန်လုံးလို့ဘောခင်ကြီးနာမည်ပြောတယ်သူ့သားနှစ်ယောက်နဲ့သူ့သမီးနဲ့မပိုင်ဘူးလားဩပိုင်ဆိုင်မှုဥပဒေကခွဲမယ်ဆိုရင်ပါနဲ့သမီးခွဲရမှာပဲဩမရဘူးလေဂျွန်လုံးကြီးသေအောင်သေတယ်မှသုံးနေနေလုံးဝပြောမယ်ကွာခွဲမှာခွဲရမှာလေပြောတာပြောသားတယောက်နေနဲ့သူ့ပိုင်ဆိုင်မှုရငါအမေရဲ့အမွေငါတော်ဝယ်ပေးလို့ငါခွဲပိုင်ခွင့်ဥအောင်ကိုဆောင်းပါ right ရှိတယ်သူ့တောင်းလို့ရတယ်သူ့တောင်းလို့ဒေါဆောကြီးမပေးရင်ပေးချင်ဥပဒေနဲ့ရေးဆိုင်တယ်ဥပဒေမှာနောက်ဆုံးတရားဝင်မှာခွဲလိုက်လို့ပေးကြပါစို့ပေးလိုက်ပြီးပြီအဲ့ကြိုက်ပြီးပြီဒါရီကိုဝေ့ဝါပြီးနိုင်ငံရေးရနာမည်ဟုတ်ကဲ့ဘူးလားမြတ်သွားပြီနော်ဆောက်ကြည့်ကြလို့ဆိုတာဒီတိုင်းပြည်ရလူတွေအချို့လူတွေကျွန်တော်ပြောရတော့မှတယ်မပြောချင်ဘူးပြောချင်ဘူးဆိုအဲ့ဒါပဲတခါတော့ပြောလိုက်မိရင်လေဟိုတော်တော်ဟောပြလို့ပါအယူခေါင်ခင်ဗျာဘာဖြစ်နေလဲဆိုတော့လူတွေကဘာဖြစ်လို့အကုန်လုံးပတ်ပြီးတော့လိန်ပြီးကလင်ကချင်းနဲ့ချင်းချောက်လို့စဉ်းစားနေရလူအိုးအမှန်တိုင်းပြောဖို့ဘူးသူကမစဉ်းစားဘူးအိုးနာမည်ကပြီးရောရှောက်လို့ခင်ဗျာကလိန်တာဘုတော်တော်ကောင်းတယ်အော်ခင်ဗျားတော့ဥပဒေကလိန်တာကြည့်ပြောတဲ့အားလေကျွန်တော်နားထောင်ပြီးသွားပြီစောက်တလေးပြောတယ်စောက်တလေးပေါ့အာဦးလူပါဦးလူကတော့တဘကြောင့်ဆန်းကွယ်လုံးသွားတော့ကိုကြောင့်ဆန်းတို့လူတွေလာထူပြီးတဲ့ပတ်စံတွေရှိအဲ့ပတ်စံတွေနဲ့ဦးလူကဝယ်ပြီးတော့ပြေးလိုက်တာအဲ့ဒါပြည်သူလူထုပတ်စံတွေနဲ့ဝယ်တဲ့ချံပြည်သူချံဟုတ်လားဟုတ်လားအဲ့လိုလားပတ်စံတွေဝယ်ပြီးတော့ဒီချံကိုအမီဖောက်တယ်ဘူးဖက်နာဖောက်တယ်ဒေါခင်ကြီးနာဖောက်တယ်ဒေါခင်ကြီးနာဖောက်တာပြီးဒေါခင်ကြီးရဲ့သားနဲ့တပီးပိုင်ဆိုင်ခွင့်ရှိတယ်ရှင်းနေလို့တယ်အဲ့တော့စောက်ပိုင်ဆိုင်ခွင့်ရှိတယ်နော်အဲ့တော့တခါကျရင်အဲ့လိုပြောချင်တာအဲ့တော့ဦးကောင်ဆန်းကသူ့ပိုင်ဆိုင်ခွင့်သူတောင်းပန်ခွင့်ရှိတယ်ခင်ဗျားတိတ်ပြီးတရားလို့တရားမှတ်ထားခြင်းဒေါအောင်ဆန်းသူကြီးရဲ့ချံမြေခွက်တဝက်တန်ကြီးကိုဦးကောင်ဆန်းကိုလျော်ပေးလိုက်ပြီးတော့ခင်ဗျားဒေါအောင်ဆန်းကြီးလည်းဆက်ပေးလိုက်ပြီအော်လာပြီယူနေလာတော့အဲ့ဒါကြက်မှပြောတာခင်ဗျားယူတာခင်ဗျားယူတာโอเคခဏလေးကျွန်တော်လှိလောက်ရောက်ပြီခင်ဗျား stop လိုက်တော့ no မပြောနေတော့เนาะကဲကျွန်တော်ပြောမယ်ဦးနုကဒေါခင်ကြီးကိုတအားချစ်လို့ပေးတာ number 1 number 2အောင်ဆန်းဦးရဲ့မင်းဘဒိုနီလာတင်းဆိုတဲ့လူကဘသူလဲဆိုတာကြုံမြင်မင်းခင်ဗျာတည်တယ်မလားဆိုမွန်တန်းဆွေတို့ရဲ့တပည့်ရဲ့တမီးဒိုနီလာတင်းဆိုတဲ့ရုပ်ချက်ကအောင်ဆန်းရဲ့မင်းမအခုအမွေတွေကလည်းအောင်ဆန်းဦးရဲ့မင်းမကြောင့်ဖြစ်တာနားလေလားခင်ဗျာတို့စစ်ခွေတွေကအကွက်တွေကယူနေပြီအောင်ဆန်းဦးဆိုတဲ့လူကဒေါ်အောင်ဆန်းစုကြည်ရဲ့အကူကအရင်ကအမေရိကမှာ citizen အမေရိကနိုင်ငံသားလူတယောက်ဒီအမေရိက citizen နိုင်ငံသားဖြစ်တဲ့လူကမြန်မာနိုင်ငံမှာနေမီပိုင်ခွင့်ရှိလားဟမ်ကျုံမြမင်းနေမီပိုင်ခွင့်ရှိလားလို့ကျွန်တော်မေးတာနေမီပိုင်ခွင့်မရှိဘူးအမေရိကနိုင်ငံသားတွေကမြန်မာနိုင်ငံမှာဥပဒေအရဆိုရင်နေမီပိုင်ဆိုင်ခွင့်မရှိဘူးဘာဖြစ်လို့အောင်ဆန်းစုကြည်နဲ့အောင်ဆန်းဦးကိုအမွေတွေခွေးဖို့ပြောနေကြတာလေအောင်ဆန်းဦးနဲ့ဒီအောင်ဆန်းစုကြည်အင်းကိုလုံးဝမဆိုင်ဥပဒေရခင်ဗျားတို့ဥပဒေရကိုပြောတာနော်အောင်ဆန်းဦးကအမေရိကစီတဇန်အမေရိကနိုင်ငံသားမြန်မာနိုင်ငံမှာပိုင်ဆိုင်ခွင့်နေမည်မရှိဘူးခင်ဗျားတို့ဥပဒေရပြောပြတာဟမ်အယူကောင်တွေပြည်သူတွေဘာမှမသိတော့မထင်နဲ့ခွေးတာဟုတ်ပြီလားဒေါ်အောင်ဆန်းစုကြည်ကို US ဒေါ်လာ90 million နဲ့လေးလံရွှေရင်လဲမြန်မာပြည်မှာဝယ်နိုင်တဲ့လူရှိတယ်ဒါပေမဲ့ဘသူမှဝေရေးမှာမဟုတ်ဘူးပြောပြမယ်ဝေလေမဝေရေးပါဘူးအောင်ဆန်းစုကြည်အင်ကဝေနိုင်ရင်လေဒီစစ်ခွေတွေကလေလံဆွေးထားတဲ့အင်ဖြစ်လို့ခမရတို့ရှုံးရင်အောင်ဆန်းစုကြည်ကကြိတ်တဲ့ချိန်မှာ
变有路亚的，哪里来回答？哎呦，瑞别为嘛？庙那个为开来往吧，我那么偏的，比都瑞没有不，他妈的的，好比啦，昂山乌个昂山书记因个，在的路呢，要摆个么西部个庙的乌不提哎呀，昂山乌个 America citizen， America 奈奈达，密码比嘛，个庙的乌不提呀，所以的，你没摆个。为困没洗不，要困来没洗不，好比啦，都是你多你拉丁，所望单水都也特别，阿金特别疲劳，亏为啥的？格面都老你哒，一打格面都阿金，喏，打来表表面，格面都乌不离过，格面都就跑你家啦，所望单水都也特别是亏特别疲劳，格面都啊，这都老你哒，老老没要，没都嘛了，为嘛不好不？อันนั้นภาษาจริงดีเลยจริงดีเลยอีน่าจังจะน้องรู้ว่าคือมันใส่หูประตูมาแล้วเวมามาหูเฮ้ยเนาะคุยเวซ่าสกาชอบมันเปลี่ยนเนี่ยโอเคมาตรงนี้ฉันเนาะองค์สันสุจีเยอเองจังหูที่คุยโบมากะนักข่าวเปลี่ยนหรอกที่นักข่าวมีโอเบจันว่าเรื่องเล่าเปลี่ยนไปบ้างเลยถ้าจังเรามาเล่นตัวเปลี่ยนมาเปลี่ยนมาแล้วแม่เอาไปมาเล่นพ่อพ่อบุยิ่งยากหรอกที่เราว่าไปกว่าเจ้าหน้าที่จะมาเลยอารมณ์จะมาอีกสิจะบ้าฉันรู้ซิเซตตัวจำเป็นอายุเดียวผมโอนีบับบี I love you all thank you so much